ဘုရားအမြတ်ဆုံးဖြစ်သောယရဏတရားအမြတ်ဆုံးဖြစ်သောယရဏသံဃာအမြတ်ဆုံးဖြစ်သောယရဏယရဏမြတ်သုံးပါးတို့အားတရားယူကျွတ်လက်အုံမိုး၍ရှိခိုးပူဇော်ဖူးမြော်မှန်လျော့ကရောကြတဲ့ကုသကံစေရဏတရားပညာဝရိယတို့ကြောင့်အနိဋ္ဌဘေးရန်ယမန်ခတ်သိမ်းဘဝတိုင်းဘဝတိုင်းကင်းလွတ်ငြိမ်းချမ်းကုန်သည်ဖြစ်၍ဒါနသီလသမာဓိပညာကျင့်ပွေရာတရား၄ပါးနိဒိခန္ဓာသုတ်တံလံတရားတို့ကိုဘဝမချမ်းပွားများကြိုကုတ်အားထုတ်နိုင်ကြသဖြင့်မိမိတို့လိုလားတောင်းတတဲ့အကောင်းကျိုးချမ်းသာမှန်သမျှဆန္ဒရှိတဲ့အတိုင်းပြည့်ပြည့်စုံစုံစံစားခံစားနိုင်ကြကုန်ပြီးနိဗ္ဗာန်ချမ်းသာကိုရနိုင်ရောက်နိုင်မျက်မှောက်ပြုနိုင်ကြသည်ကိုဖြစ်ကြပါစေ။အဟံဗန္တိနိဗ္ဗာနံပဋ္ဌယိတဝံတိတရဏိနတဟံအထင်ကတမနာကတံဥပန္တထသီလံတမာတိယာမိဒုတိယံပိအဟံဗန္တိနိဗ္ဗာနံပဋ္ဌယိတဝံတိတရဏိနတဟံအထင်ကတမနာကတံဥဘောတထသီလံတမာတိယာမိခတိုင်းခတိုင်းဆောက်တည်တာတပါးစီတပါးစီတပါးစီဆောက်တည်တာအဲ့ဒါကတပါးကျူ9ပါးကျန်တယ်3ပါးကျူ5ပါးကျန်တယ်4ပါးကျူ4ပါးကျန်တယ်အခုကတပေါင်းနဲ့ဆောက်တည်တာတပါးကျူအကုန်ကျူးမှာလုံးဝ7ပါးသီလမကျူးအောင်နေဖို့ပဲတတိယံပိအဟံဗန္တိနိဗ္ဗာနံပဋ္ဌယိတဝံတိတရဏိနတဟံအထင်ကတမနာကတံဥဘောတထသီလံတမာတိယာမိအရှင်ဖေယဖျားတပိတော်တိနိဗ္ဗာန်ကိုလိုလံတောင်းတပါ၍တစ်ကြိမ်နှစ်ကြိမ်သုံးကြိမ်မြောက်အောင်တရဏဂုံသုံးပါးနှင့်တကဝါအင်္ဂါ၈ပါးနှင့်ပြည့်စုံသောဥပုပ်သီလတော်မြတ်ကိုကောင်းစွာဆောက်တည်ပါ၏ဣဒံမေပုံညာနိဗ္ဗာန်တံပစ္စယံဟောတုတိတရဏိနတဟအထင်ကတမဏကတံဥပောတထသီလံဓမ္မံတာဓုကံကတ္တဝါအပမာဒီနတံပါတိထရကူရေးရိငိုင်းလာလားရကောနိုင်ပြီလားဟမ်သာသနာတော်နှစ်2563ခုနှစ်ကောဇာတက္ကရာ1382ခုနှစ်ဝိရဝတ္တန္တမောဥဒုမောတွင်ကာလတောသလင်းလာပြီကျော်15ရက်2019ခုနှစ်6လပိုင်းစက်တင်ဘာလ28ရက်စနေနေ့နံနက်တွင်ရန်ကုန်တိုင်းရန်ကုန်မြို့မော်ဘီမြို့နယ်အောက်ဝနချောင်းကြီးရွာဓမ္မဒုဒ္ဒဇေရွန်တော်ရစေကနာရမအကြောင်းတိုက်ကြီးအတွင်ဆင်ရင်ကျင်းပတဲ့ဓမ္မတပင်ညအိတ်၃ရက်တရားစခန်းနိဗ္ဗာန်ရောက်ချောင်းအကျင့်ကောင်းတွေကိုကျင့်လို့ကြံလို့အားထုတ်လို့ကြတဲ့သူတော်ကောင်းတွေအတွက်ပိဋကသုံးပုံတို့တွင်သုတ်တန္တပိဋကနိကေ၅ရပ်တို့တွင်အင်္ဂုတ္တရနိကေတတ္တကနိပါဒပါဠိတော်အထာကထာ
အာနိသန္တဝေမာလာတဲ့ပထမဒုတိယတုတ်တံအထူးအဖြစ်တော့စေတနာကရဏိယတုတ်တံစိတ်မညစ်ချင်တော့ဘူးတရားတော်အပိုင်း၃ရောက်သွားတယ်ဒီတရားတော်မြတ်ကြီးကဘုန်းတော်ကြီးမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားအလွန်တန်ဖိုးကြီးတယ်အလွန်အကျိုးကြီးတယ်အလွန်ကျေးဇူးများတလန်တန်ဖိုးကြီးအကျိုးကြီးကျေးဇူးများတဲ့တရားတော်တွေကို ဒါကြောင့်တရားတော်ကိုမဟောသိမီမနာသိမီမှာဘုရားတရားတန်ခါယရဏမြတ်၃ပါးတို့ရဲ့ဂုဏ်တော်ကျေးဇူးတော်တွေကိုဥထိပ်မှာပန်းစင်းပြီးတော့တရားပိုင်ရှင်အစ်ဖြစ်တော်မူသောအစိမ့်မြတ်၃လောကထောထပ်တပ္ပညုဘုရားရှင်ကိုရောမြတ်ကြီးအားတရားဟောသူတရားနာသူပရိသတ်အပေါင်းသူတော်ကောင်းတို့ကနမောတတ္တအစချီတဲ့မဟာပနာမဘုရားရှိခိုးကြီးနဲ့ ၃ချိန်၃ခေါက်ယုတိ၄မြတ်စွာလက်အုပ်ချီမိုးရှိခိုးလိုက်ကြပါအောင်စို့နမောတတ္တဘဂဝါတောအရဟတောသမ္မာတံဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာတံဗုဒ္ဓတ္တနမောတတ္တ ဘဂဝါတောအရဟတောသမ္မာတံဗုဒ္ဓတ္တာတာတုတာတုတာတုတိလဝတ္တောဘိက္ခဝေတိလသမ္ပန္နတာနာစေရနာယကရဏီယံအဝိပတိတာရောမေဥပ္ပဇဒုတိ ဓမ္မတာဧတံဘိက္ခဝေတိလဝတ္တောတိလသမ္ပန္နတအဝိပရိတ္တာရောဥပ္ပဇတိတိလရှိတဲ့သူစိတ်မညစ်ရဘူးတဲ့တိလရှိတဲ့သူစိတ်မညစ်ရဘူးဆိုတာအဲ့ဒီတိလရှိတဲ့သူကငါစိတ်မညစ်ရပါလို့ဤစိတ်မညစ်ရပါလို့ဤလို့ဆုတောင်းစရာလည်းမလို ထူးထူးခြားခြားအဘိုးအလုတ်တစ်ခုထပ်လုတ်เสียရလဲမလို့ကိုယ်စိတ်ကတိုက်တွန်းပြီးတော့မဖြစ်အောင်ကောင်းပါပဲစိတ်မညစ်ရရင်မကောင်းပါပဲစိတ်ညစ်တာမဖြစ်ရရင်ကောင်းပါပဲလို့လုတ်เสียမလို့ဘူးတဲ့ဓမ္မတာဧတာဘိက္ခဝေဒါတရားတော်တတ္တိတွေရဲ့သူ့လုတ်သူလုံနေကြတာပဲတဲ့သူ့လုတ်သူလုံနေကြတာပဲတဲ့လူတိုင်းလူတိုင်းဟာစိတ်ညစ်နေကြရတယ် စိတ်ညစ်တာကိုမကြိုက်ဘူးစိတ်ချမ်းသာတာကိုကြိုက်တယ်လူပြည်ဌာနလူလောကမှာနေကြတဲ့တတ္တဝါတွေဟာပင်စဝကာရလို့ခေါ်တယ်စာလို့ပြောတာပေါ့လေခန္ဓာ၅ပါးပေါ့ဧကဝကာရယုတ်ကြီးပဲတသက်သတ္တဝကာရစိတ်ပိုင်းဆိုင်ရာနံတရားကြီးပဲ၄ခုတသက်ပင်စဝကာရယုတ်ရောနံရောကိုရောစိတ်ရောရှိကြတဲ့တို့များကြတော့ ပင်စဝကာရလို့ခေါ်ပင်စဝကာရတတ္တဝါတွေဟာလူလဲချမ်းသာခြင်းရတယ်စိတ်လဲချမ်းသာခြင်းရလူလဲချမ်းသာခြင်းရတယ်စိတ်လဲချမ်းသာခြင်းရတယ်ဒါအဓိကအဲ့ဒီနေရာမှာတဆင်ပြီးတဆင်ပြောလာတဲ့အခါအမြင့်မြတ်ဆုံးချမ်းသာကတော့နောက်ဆုံးနိဗ္ဗာန်အာယုံပြုတဲ့မဉ္ဇဏ်ဖူညာန်ပေါ့လေဖူညာန်စိတ်ပေါ့ ဖို့စိတ်ကချမ်းသာလိုက်တာပြောမနေနဲ့တော့အစာအုပ်တစ်ခုတနေရာတရေတာကိုမီးလောင်လို့မီးငြိမ်းလို့မီးညွန့်ကျိုးသွားရင်မီးမလောင်တော့ဘူးဆိုရင်တသန္တရာလုံးကကိလေသာမီးလောင်ခဲ့တဲ့ဒီကိုယ့်ရဲ့စိတ်ကိုယ့်ရဲ့တန်တန်ကိုယ့်စိတ်မှာမဆိတ်ကြသွားပြီဆိုရင်ကိလေသာမီးညွန့်တွေမရှိတော့ဘူး ဘလောက်အပူကင်းသွားလိုက်မလဲတို့ဘာတော့လည်းပဲမီးလောင်မြင်ရောက်ဖူးတဲ့သူမှတိတာမီးငြိမ်းသွားပြီဟေးလို့ဘလောက်အော်အော်မီးလောင်မြင်ကိုဘယ်သူမှမဝင်ရဲသေးဘူးဝင်ရဲလို့ဝင်မြန်တော့လည်းပဲအပူချိန်ကရှိနေသေးမဆိတ်ကြပြီးတော့ဖို့စိတ်ကြတယ်မဆိတ်ဖြစ်ပြီးတော့ဖို့စိတ်ဖြစ်တယ်ဖလန့်တမာပန်ဝင်စားတယ်ဆိုတာမဆိတ်နဲ့ဖို့စိတ်ချမ်းသာခြင်းတူတူဘာကွာသွားတာလဲ
မင်းရဲ့ယုံနေမကဘူးမီးလောင်ပြင်ကမီးအပူချိန်ကိုပါရေတွေနိုင်နိုင်နေနဲ့လောင်းလိုက်လို့မီးအပူကိုမရှိတော့တာမျိုးကိုဖို့စိတ်လို့ခေါ်တယ်ဘုရားယဟနာအရှင်မြတ်တိတနည်းပြောရင်အရိယာပုဂ္ဂိုလ်အရှင်မြတ်တိဖလန့်တမဘဝင်စားနိုင်တဲ့အစွမ်းရှိတဲ့ပုဂ္ဂိုလ်တွေဖလန့်တမဘဝင်စားတယ်ဆိုတာမီးမရှိယုံနေမကဘူးမီးအပူချိန်ကိုမရှိတော့အဲ့လိုနေတော်မူကြတာစိတ် အဲ့တော့ကိုယ်ကအဲ့လောက်ထိအဆင်ရှိဗလားကိုယ်စိတ်ကဖလန့်တမဘာဝင်စားနိုင်မလားမဝင်စားနိုင်သေးဘူးဘယ်ဝင်စားနိုင်မှာတော့မင်းညော့မှာမကြိုးသေးပဲတောတပတိမညာနဲ့ဒိဋ္ဌိဝိသိကိစ္စတက္ကရကမိမညာနဲ့အနာဂမိမညာနဲ့အရဟတမညာနဲ့ဆရာဆရာခိရတမင်းညော့နေကြိုးအောင်ကိုယ်လုံနိုင်မလားမလုံနိုင်သေးဘူးဘယ်လုံနိုင်အောင်မှာတော့အမှန်တိုင်းမှာမတည်သေးပဲ နေပြီဒါလည်းမဖြစ်သေးဘူးဝိဒါကလည်းမဖြစ်သေးဘူးဘယ်ဖြစ်မှာတော့ယထာဘုဒ္ဓညာမှာမရသေးပဲကိုအမှန်တိုင်းမှာမသိမြင်သေးပဲအမှန်တိုင်းမသိမြင်သိမြင်ကိုကြည့်လိုက်ပေါ့ဒီတော့တို့အမှန်တိုင်းသိပါပြီဖေဟာအမှန်တိုင်းသိပါပြီဖေဟာဆိုတော့အသက်ရှင်ရတဲ့ဒုက္ခနဲ့ဒုက္ခဆင်းရဲနဲ့အသက်ရှင်အောင်နေရတဲ့ဒုက္ခဆင်းရဲနဲ့ဘယ်လောက်กว่าတာတော့မတူ အမှန်တိုင်းမှမမြင်သေးပဲငယ်တော့ကတော့သကပုံကြားဘူးတာပေါ့မြင်စီပြီးအထီးမှအမှန်မှန်မသိဘူးတဲ့တကယ်တမ်းကျတော့မောလင်းကနေမိုးချုပ်ဒီစိတ်တွေကိုလုံနေရတာဒီစိတ်တွေဖြစ်နေတာနှမျိုးပြန်ပြောတယ်နော်မောလင်းကနေမိုးချုပ်ဒီစိတ်တွေကိုလုံနေရတာဒီစိတ်တွေဖြစ်နေရတာ အသက်ရှင်မှုစိတ်အသက်ရှင်မှုယုတ်အသက်ရှင်မှုယုတ်အသက်ရှင်မှုကကံစိတ်ဥဒ္ဓအာဟာရတွေလုံနေရတာစိတ်အသက်ရှင်မှုကတဏအဝိဇ္ဇာကံတွေလုံနေရတာနေအောင်လုံနေရတာမြင်းစီပြီးအထီးမှအမှန်မှမသိဘူးကိုလူဖြစ်ပြီးတော့လူလိုနေနေတော်လည်းပဲလူနေတယ်ဆိုတာဗာလဲစိတ်တွေဖြစ်အောင်နေနေရ စိတ်ဖြစ်နေတာနဲ့နေနေရတာကံနေနဲ့နေနေရတာကံဖြစ်အောင်နေနေရတာကာယကမလုပ်တဲ့နေမရှိဘူးဝစီကံမပြောတဲ့နေမရှိဘူးမနောကံမကြံတဲ့နေမရှိဘူးအဲ့ဒါတဲ့ပို့ပြီးထပ်ပြီးတော့အသေးစိတ်ပြောရင်ကိုယ်စိတ်ဖြစ်တိုင်းဖြစ်တိုင်းစေတနာကစိတ်စော်တာမပါပဲမဖြစ်ဘူးစေတနာကစိတ်စော်တာမပါပဲမဖြစ်ဘူးအကုသို့လုတ်အောင်လဲဒီစေတနာကစိတ်စော်တဲ့ကာယကံဝစီကံမနောကံ အခုတို့ပျော်ပြအောင်လဲဒီစေတနာကစိတ်စော်တယ်အခုတို့တွေးမိကြံမိအောင်လဲဒီစေတနာကစိတ်စော်တယ်တကယ်အေးစီစီမြထိုင်ကြည့်နေလိုက်စေခြင်းနဲ့ကွယ်ကိုယ်လည်းကိုယ်အကြောင်းပြောတော့ကြွားကြွားပြောတယ်ဖြစ်တော့လူမုံများတာတောင်ရှိရင်ရှိအောင်မယ် ငယ်တော့ကမနေ့စောတော့တရားအားထုတ်အချိန်လေးရရင်စကိုင်းရောက်ဖူးတဲ့သူတွေသိပါတယ်ဆီလူရောက်ဖူးတဲ့သူတွေသိမနေ့စောတော့လူကြီးတိတ်တိတ်အဲ့ရမထားကြတေးဘူးဆိုရင်ဒီလိုဝါတွင်ကာလဒီလိုဝါစိုးဝါကောင်တော်သလင်းဆိုရင်ရေရကြီးနေလေတို့မောင်စီတို့တော့မြတ်ကြီးရဲ့ပရဝုံရဲ့အရှိတ်ဘက်မှာ ဘိုးဘိုးကြီးနှကုံကနှစ်ခုရှိတာနေတော်ရှင်ဘိုးဘိုးကြီးဆိုတော့ဟိုးရှေ့ကလေးကတော့ထက်ဘိုးဘိုးကြီးကြတော့ဝှဖြူစင်ကျင်တဲ့တောင်ဝီးနဲ့ဘိုးဘိုးကြီးကြတော့ဘကိုးရွှေချူးဥတုတော်တို့ဓမ္မတာလန်ရန်ဓမ္မယုံနားနေဆောင်ကြီးဆောက်လုပ်လူတန်းတော့အဲ့ဒါကြီးပါအဲ့ဒီနှကုံကြီးပါ တီးဆောက်လိုက်တာဗောလေမနေ့စောစောဆိုအဲ့ဒီဘေးသွားထိုင်အဲ့ဒီဘေးသွားထိုင်ဘုရားရှိခိုးမြေဘေးနေရာလည်းမပြုတ်တပြုတ်မထွက်တထွက်လေးသွားထိုင်မြေရတော့စီးနေတာရေးကြီးပဲစီးတာမဟုတ်ဘူးမြေထဲမှာပါတဲ့ဟာတွေအကုန်ပါလားထိုင်ကြည့်ဩတော်တော်ကိုပဲ
အမိုက်တွေလည်းမျောတာပဲဒိုက်တွေလည်းမျောတာပဲပေရာဘေးတွေလည်းမျောတာပဲခွေးတွေပုတ်တွေလည်းမျောတာပဲတခါတည်းလူသေးကောင်းတွေတောင်ပါသေးထင်းတွေလည်းမျောတာပဲအတန်လေးသွားထိုင်ကြည့်ပြီးတော့အော်ကြည်စမ်းကိုမကြည့်လေဒီရင်းမြေရင်ရင်ကြောကဘာဖြစ်နေကြတာလဲမြေရင်စီးတော့မြေရင်မှာပါတာတွေကလည်းအကုန်လုံးပါပြီလေမျောမျောနေတာမျောနေတာမျောနေတာအခုမှကြီးကြီးကြီးတဲ့စကားဟိုတုန်းကကလေးပေါ်ဘာရှိမှ14 15 16 19 18ဟိုတုန်းကတော့ကလေးပေါ်အခုမှကြီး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 စကားပြောရင်ဟိုတုန်းက16နှစ်အခု62နှစ်ပေါ့အော်သူကသူမျောနေကြတဲ့ထဲမှာအေးစိတ်သေးထိုင်ပြီးတော့ကြည့်နေအော်ကြီးကြီးကြီးပြောရင်တော့တန်ဝေကရစရာကြီးတတ်သူမျောနေကြတာပဲစိတ်တွေကလည်းမျောနေတယ်ကံတွေကလည်းမျောနေတယ်ဥဒ္ဓတွေကလည်းမျောနေတယ်အာဟာရတွေကလည်းမျောနေကြတယ်ခုမှကြီးကြီးကျယ်ကျယ်ပြောတာပါငယ်တုန်းကဘယ်သိမှာအလုတ်သွားဖို့လည်းတတိမရဘူးကြောင်းသွားဖို့လည်းမတတိမရဘူးဒါလေးကြည့်ပြီးတော့စိတ်ထဲမှာအော်ခြေတန်းအကုန်လုံးမျောနေကြတာပဲအော်နဲကိုရတာအဟဘယာပြောသူတို့ရောကိုကံစိတ်ဥဒုအာဟာရတွေမျောနေတွေ့ဘူးလားဟမ်ကိုကိုထိုင်နေလေကံစိတ်ဥဒုအာဟာရတော့ဘာဖြစ်မှာမျောနေပါပဲအဲ့ဒီမြင်ကွင်းမကြည့်ပဲနဲ့လမ်းလျှောက်သွားလေဟုတ်လားတရားအထုတ်ရကနေတရားထိုင်ရနေအိမ်ပြရောက်လို့ထမင်းစားနေလေကိုကြည့်ကြည့်မကြည့်ကြည့်ဘာဖြစ်နေမှာဒါမေးကိုကံနေကိုစိတ်တွေကိုဥဒုတွေကိုအာဟာရတွေမျောနေတာတွေ့ဘူးလားကောင်းပါတယ်မတွေ့တာကောင်းပါတယ်တွေ့ခြင်းပဲနားသွားထိုင်မယ်မြေပေးသွားထိုင်တော့အမိုက်ပဲတွေ့မှာပေါ့ကိုစိတ်တွေမျောနေကြတာကြည်စမ်းကိုကံနေမျောနေကြတာကြည်စမ်းကိုနဲ့ဆိုင်တဲ့ဥဒုတွေမျောနေကြတာကြည်စမ်းကိုဆိုတာကဒီယုတ်ကြီးကိုကိုဆိုတာဒီနံကြီးကိုကိုဆိုတာကဒီခန္ဓာကိုယ်ကြီးကိုကိုယူထားတာဟုတ်ကိုစိတ်တွေမျောနေတော့လည်းပဲမျောမှန်းမသိဘူးကွယ်ကိုဥဒ္ဓတွေမျောနေတော့လည်းမျောမှန်းမသိဘူးကွယ်ပူလိုက်အေးလိုက်တင်းလိုက်ယောလိုက်အိုးဥဒ္ဓတွေမျောနေလို့လည်းမျောမှန်းမသိဘူးကွယ်မြင်းစီလို့ကောင်းပါရဲ့။ဗာမင်းဖြစ်ဖြစ်ရှေ့ပြေးဖို့အရေးကြီးတယ်ထိရမတာမဆိုင်ထိရမတာမဆိုင်အေးအဲ့ဒါလို့ခုခုတောင်ပြန်ပေါ်လာတဲ့အဲ့ဒီတော့ပဲ16နှစ်သားလေးထိုင်ဟေးထိုင်ကြည့်တော့အမိုက်တွေရောဘာတွေရောတရိုက်တွေရောအမိုက်တွေတရိုက်တွေဒိုက်တွေအိုးမတူဘူးအမိုက်ကတတတရိုက်ကတတဒိုက်ကတတတော်ပြီအဲ့ဒါတွေမပြောတော့ဘူးမြန်မာစားခွေးတွေကောင်းကမျောလန်းလူတွေကောင်းကမျောလန်းအိုးဒိုက်ပေါ်မှာအကုန်လုံးကြီးကန်းနေရောဘာတွေရောပါလာကြီးနေလာလာထင်းတုံကြီးတရုံမျောလာတာကိုရှိတယ်ဟာဟာအဲ့ဒီကြမှာသတိရတယ်ဟာမနဲ့စောစောလေရှိတာကိုလေနဲ့ထင်းထွက်ဆင်ကောင်းပါပဲပေါ့မျောတဲ့ထဲမှာဗာလေးပါလာတာမျောတဲ့ထဲမှာဗာလေးပါလာဘာဆယ်ကျင်သိပ်ပေါ်တာခွေးတွေကောင်တော့ဆယ်ကျင်သိပ်ပေါ်လာဘာဖြစ်လို့တော့ခွေးတွေကောင်လည်းမျောလာတာပဲလေအမိုက်ပုံကြီးမျောတော့ဆယ်ကျင်သိပ်ပေါ်လာဒိုက်ပုံကြီးမျောတော့ရောတရိုက်ပုံကြီးရောဗေဒာဘင်းနေရောခွေးတွေကောင်လူတွေကောင်ဘုတ်တွေရောဘယ်ဟာကြမ်းမှဆယ်ကျင်သိပ်ပေါ်တာဟမ်အဲ့ဒါနဲ့ဟေးဘိုးဘိုးကြီးအဲ့ဒီဘိုးဘိုးကြီးဘေးနာကိုစိတ်ထဲတော့မတ်တက်ဘိုးဘိုးကြီးပဲခေါ်တာပေါ့သူကမတ်တက်ရတဲ့ရုပ်ကြီးကိုလူကိုလုံးကြီးလောက်အဲ့မတ်တက်ကြီးဘေးရတဲ့မတ်တက်ဘိုးဘိုးကြီးဘေးကနေပြီးတော့ဟေးထင်းတော့လဲမျောတာလဲတွေ့ရောဘာပြောအိမ်တန်းပြေးတာသူ့ထက်အရင်စောအောင်မြန်အောင်ပြေးရတာဟိုကရေကမျောလာတာလေတို့အိမ်ကရေစီးအောက်ဖက်ကို
Bi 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 bayang orang, oh bi ini nak yoga di di jadi di pihok bi ini. Bi ini jadi pihok, oh ini dolong pihok tapi bi bi bi. Bahagia kau malay, ini awal ini yau yau. Aduh yang awak mubah siro dah lawi le cuaca, ini le pay biro. Dah main tu biro bahasa. Hah? Bahasa ni? Palu bu. Hah? Tiensai bu. Biar benda palu macam ni. Amai tu yai dah jaro. Kupiora mienna, mien bi ni bula. Hah? Mienna. Rupong nong mien tu arah mahi bau mi dole ni ni. Ei orang dah ni boh so tua cah bi kuda kudi ni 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 cikai ni. Hotai bong ho amai banyak era labi entenong laro me kudi ni ni. Ei orang dah ni wat so diamond tua cah la ye le. Kubi lo sehda liri vari doa sao ni be amarong. Hola. Tiada ni dia dulu kan, oh, sedi lebe bahfi ni dia, mio ni dia kan ni lebe, mio ni dia uru ni lebe, mio ni dia ahara ni lebe, mio ni dia kubahse mle. Kau sedi le, mio ni dia kau kan ni le. Mian ini dek ku uru ni le, mian ini dek ku harar ni le, mian ini dek ku ngumpio me kue dud. Dema duda mibari pilih ni, dema duda apuhari pilih ni. Tuzon ni bola ni, tuzon ni ane bro dud. Dema duda mau me tuzon ni pilih ni, aku dema duda miri pilih ni. Hamba, mau me dia le bahfi ni le, oh mian ini dek. Tuzon ni ane. Mian ni deh, demar udah miri ale, mian ni deh pasai mle. Pobot dana malu ne, dia atu deh sura, bahmian awu miro. Mian deh si teh mak ku pasai mle, mian deh kene mak ku pasai mle, mian ni deh udu deh mak ku pasai mle, mian ni deh ahara deh mak ku pasai mle. Bawa surat tema bahasa mle. Tiada atu deh sura belu nale si jenale, belu nale amale. Karena cobi thade di tadami ko mau cham lah tiada lucilu. Kemoyo jazani me aku mau cham lah. Tadami mimi ko mau cham lah. Umnya na dia belum sih gomnya dengan, mungkin bahaya tuah. Nego yang isi tu biologi ni, biologi yang mana bahasa? Hah? Pihasin kurangnya jili, tidak no? Oh, jadu rehasi barai, tidak lah. Yahul ada si barai no? Toror ada si dia no? Apa le si dia? Mima le si dia? Tali si dia, pihak lawan, hula. Apa itu thagai buaya, mima thagai buaya, keli thagai buaya, dua tuda, dua tuda. Keli ye, mima ye, apa ye, betul thagai buaya kedo. Hah? Apa ni? Montong. Pihak lawan dua tuda mula. Dambi tu ucap apa? Dambi ni ko biar thagai ada ye, apa ye, mima ye, keli ye, midasu ko biar ada ye, biar ke? Dambi ko biar ada ye, midasu ko biar ada ye, biar ke? Hah? Midasu ko biar ada ke? Hah? Ngarohi seorang terkali contoh nampi lalu biar lekang yang me, lalu muri senjara, hala. Shuri ngwiri chabdan paramyari pietha raya, mitasu pietha raya, bheya khe.
မိစဲမယ်ငါမေးလိုက်ချင်းတို့စဉ်းစားတာပြောပါတယ်ပညာဝရပဲမေးတာကောင်းမနဲ့စိတ်ရွှေငွေကြောက်တန်ပရမညာတိုင်းပြည်အိုးမြေကြီးအဲ့ဒါကိုပြစ်ထားဖို့ရဲ့မိသားစုပြစ်ဖို့ရဲ့ဘယ်ဟာပင်မန်းလဲအိုးမိသားစုကတော်တော်ကျဲတာနော်မိသားစုကတော်တော်တန်တာနော်စဉ်းစားဘူးလားစဉ်းစားဘူးလားဘာဆိုဟုတ်တယ်မလားအိမ်ပြစ်ခဲ့ဖို့ရဲ့အမေးပြစ်ခဲ့ဖို့ရဲ့ဘယ်ဟာခဲရင်အော်အမေကတော်တော်တန်တာတော်တော်ကျေဝန်းတာဟုတ်တယ်မလားသူဖျားလောင်းတော့တိတ်တထမင်းသားတိုင်းပြည်ကိုပြစ်ထားဖို့ရဲ့စိတ်ရွှေငွေကြောက်တန်ပရမပြစ်ထားဖို့ရဲ့မိသားစုပြစ်ထားဖို့ရဲ့တနည်းပြောရင်မိသားစုမှာတောင်အဖေရဲ့မိန်းမရဲ့ကလေးရဲ့ဘာလို့ပြည့်ရတာခက်ဘာလို့ပြည့်ရတာခက်လဲဟမ်ဩတီဗီသူတို့ဖြေတာငါကြားပြီတပည့်တော်တို့ကမပြည့်ဘူးဖေရဘာလို့ပြည့်ရတာခက်တယ်လဲမအကုန်မခက်ပါဘူးတဲ့ခုပြောတာရှင်းလားဘသူပြရတာခက်တယ်လေကွယ်တော့တိတ်တထမင်းသားနေရာဝင်စားကြည့်လိုက်စမ်းပါအဖေချစ်တဲ့သူကအဖေပြရတာခက်မယ်လို့ဖြေမယ်မိမချစ်တဲ့သူကမိမပြရတာခက်မယ်လို့ထင်တယ်တားပြရချစ်တဲ့သူကတားပြရတာခက်တယ်လို့ထင်မယ်မြီးချစ်တဲ့သူကမြီးပြရတာခက်တယ်လို့ထင်မယ်တိုင်းပြည်ရဲ့စိတ်ရွှေငွေကြောက်တန်ပရမရဲ့မူကြီးမရသေနံပတိရဲ့တိုင်းသူပြည်သားတွေရဲ့အဖေရဲ့မိန်းမရဲ့ကလေးရဲ့ခက်တာလားချစ်တယ်လို့ခံစားချက်ကြီးရခက်တာလားလာပြမိဒီခံစားချက်ဘယ်ရဆွဆွဲပါမလဲစဉ်းစားမိလားခံစားချက်ကိုတော့ဥစားမပေးရင်ဘာမှခက်စရာအခုဒီလူတွေတော့ခက်လောက်တဲ့ပုံပေါက်ပါဘူးတရားစခန်းအောင်ရောက်ပြီလေအကုန်လုံးပြစ်ထားခဲ့တယ်မို့လားပြစ်ထားခဲ့တယ်မို့လားမပြန်တော့ဘူးလားပြောမရအောင်အဲ့နှစ်ယောက်တော့ဟိုဘက်ကစရင်ဟိုဘက်1 2 3 1 2 3နဲ့ဘာပြောသလဲပြောကဲတခါကြီးနှစ်ယောက်ဘာပြောနေလဲပြောဘာတွေတိုင်မင်းနေကြတယ်ဒီလည်းကြားအောင်ပြောပါဖုန်းကြီးကလည်းကြားချင်ပါတယ်ဘုသူခက်တုံးဒကမာကြီးထားခဲ့ရတာခက်တာလားပြောဘာပြောနေကြတာလဲဟမ်ပါတယ်အကုန်လုံးခက်တယ်အသက်ကဘယ်လောက်ရှိဘရိုကဲဒီကနံပါတ်3အသက်ဘယ်လောက်ရှိတော့80ကျော်အာ80ကျော်ကအကုန်လုံးခက်တယ်ဟေးသာဓုဟောဘုသာဓုဆိုတာခက်တာကိုပြောတာမဟုတ်အမှန်တိုင်းဖြေတာကိုသာဓုခေါ်တာပြန်ပြောမယ်ရေထဲမှာမျောနေကြတယ်ဆဲစရာရှိတယ်ဆဲစရာမဟုတ်တာတွေရှိတယ်လုတ်တင်နာကဘယ်ဟာလဲမလုတ်တင်နာကဘယ်ဟာလဲဆဲတင်နာကဘယ်ဟာလဲမဆဲတင်နာကဘယ်ဟာလဲအဲ့ဒီပဲပြန်သွားတော့မင်းသူတို့ကအကုန်လုံးခက်တယ်ဆိုတော့မပြောတော့ဘူးအဲ့ဒီဘက်တော့ခုပြောတာရှင်းလားအမိုက်လေးမျောနေတယ်တရိုက်လေးမျောနေတယ်ဒိုက်လေးမျောနေတယ်အမိုက်ပုံအမိုက်တရိုက်ပုံဒိုက်ပုံကြီးမျောနေတယ်ဟေးအိမ်ပြန်ပြီးတော့ဆယ်ကျင်စိတ်မရှိပါဘူးဘာမျောမှဆယ်ကျင်စိတ်ရှိတာတော့ထင်းတုံကြီးမျောတာတွေးလိုက်တော့မှဆယ်ကျင်စိတ်ပေါ်လာတာဟိအဲ့ဒါလိုပဲကိုယ်စိတ်တွေလည်းဘာဖြစ်နေလဲငယ်ကလေးကကိုယ်စိတ်ရှိသေးလားမြေဘေးမှာထိုင်နေတာပဲတဲ့စာပြောပြောရရင်ဒီပဇာလာဝိယနရီတော်တော်ဝိယတဲ့ဒီပဇာလာဝိယမီးတောက်ကလေးလိုပဲဖလက်ဖလက်ဖလက်တစ်ခုပြီးတစ်ခုဘာဖြစ်နေလဲ
ပြောင်းပြောင်းပြောင်းရွေ့ရွေ့ရွေ့နေတယ်လို့နဒီတော်တော်ဝီရရေစည်းထဲမှာပါနေတာတွေလို့ပဲရေစည်းတယ်လို့ပဲဘာဖြစ်လဲငယ်တုန်းကစိတ်တွေရှိတော့ပါဘူးကွယ်စောတော့စိတ်တွေရှိတော့ပါဘူးကွယ်ငယ်တုန်းကကံနေလည်းမရှိတော့ပါဘူးငယ်တုန်းကဥဒုလည်းမရှိတော့ငယ်တုန်းကအာဟာရလည်းမရှိတော့ဘူးအကုန်လုံးကဘာဖြစ်လာမျောနေတာတိတိမလားတိမလားတို့ပြောလို့တိတာလားကွက်ကိုတိတာလားတို့ပြောလို့သိတာဆိုစိတ်တွေဘာတွေညက်သွားရင်တို့ပြောလို့ညက်တယ်ဖြစ်မှာပေါ့သိတ္တထမင်းသားဘဝအလောင်းတော်သိတ္တထမင်းသားဘဝအဖေလဲထားခဲ့ရတယ်ဇနီးမယားလဲထားခဲ့ရတယ်သားလဲထားခဲ့ရတယ်တော့ထွက်သွားတယ်ဟုတ်လားဖျားဖြစ်သွားတယ်ပြီးတော့ကပလုတ်ဝပြန်မကြွားဘူးလားနန်းတော်လည်းပြန်မဝင်ဘူးလားကြည်ဖယားအလောင်းတုံးကအကုန်လုံးကိုပြစ်ထားခဲ့တယ်ဖယားဖြစ်ပြီးတော့ပြစ်ထားလားဟာပြစ်ထားတာရဲ့မပြစ်ဖဲနဲ့ကပလုတ်ဝပြန်ကြွားတာရဲ့ဘယ်ဟာကောင်ပြစ်ထားခဲ့တာရဲ့ကပလုတ်ဝပြန်ကြွားတာရဲ့ဘယ်ဟာကောင်ပြစ်ထားတဲ့အချိန်ကဖျားဖြစ်ပလားအလောင်းတော်ပဲပြန်ကြွတဲ့အချိန်ကြတော့အလောင်းတော်ရဲ့ဖျားဖြစ်တာရဲ့ဘယ်ဟာညံပူကောင်းပြစ်ထားတော့ကနဲ့ပြန်ကြွတာနဲ့ဘယ်ဟာညံပူကောင်းညံမကောင်းတော့ကတော့ဘာလုပ်ခဲ့တာညံကောင်းတော့နှစ်ဖြတ်ညံနေဆိုဒီလူတွေဘာလုပ်ကြမှာမပြန်ကြွားကြမှာလေအဘပြန်ကြွားကြမှာလေကွာပြန်မယ်ပြောပါဗျာပြန်ကြွားမှာအလာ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 နားလေပါစွန်းနိုင်သမျှများထင်းစိန်တို့စကိုင်းတို့မိဘတွေအိမ်တို့ရတို့ရွာဟေးထင်းရေတိုးတုံးဆဲထားရင်ထင်းတို့တစ်ချောင်းဝဲစရာမလိုဘူးတနစ်စာလောက်ပြန်အောင်ရောင်းစားရည်ပြန်အောင်ရောင်းစားရည်တနည်းမိမိတို့ကံစိတ်ဥဒုအာဟာရတွေမျောနေတဲ့ထဲကနေကိုဘာဆဲပြီးမလဲကိုတဘဝစာအတွက်လုံမလားနောင်ဘဝလူပြန်ဖြစ်ဖို့ရာအတွက်သေချာပေါက်ဆဲပြီးမလားပြန်ရောင်းစားလို့ရအောင်ဟေးလူဘဝပြန်ဖြစ်တော့တောတာဘန်နဲ့ဖြစ်အောင်ဆယ်ပြီးဗလားဟမ်လှုပ်တင်နာကိုမလှုပ်မရင်စိတ်ညစ်ရတယ်မလှုပ်တင်နာကိုလှုပ်မရင်လည်းစိတ်ညစ်ရတယ်ခွေးသိကောင်မဟုတ်ဆွဲကြည့်ပါလားဆယ်ပြီးအိမ်အောင်ခြီထားလိုက်လေတဲ့အိမ်လုံးဘာဖြစ်လူတွေကောင်းကြီးဆယ်ပြီးအိမ်ဘေးနားကတ်ထားလိုက်လေတရွာလုံးနာမှာဗောဒါဆယ်သိန်းတာလားမဆယ်သိန်းတာလားသိပြလားလုတ်တင်တာဘယ်ဟာလဲမလုတ်တင်တာဘယ်ဟာလဲတကယ်အသိဉာဏ်ကြီးမားတဲ့ပုံကိုယ်တွေကတကယ်အသိဉာဏ်ကြီးမားကြီးမားလာတဲ့ပုံကိုယ်တွေကစိတ်ဖြစ်တိုင်းဖြစ်တိုင်းဘာဖြစ်နေဆဲဆဲနေတဲ့ဆယ်သိန်းတာကိုကံဖြစ်တိုင်းဖြစ်တိုင်းဘာဖြစ်နေလဲဆဲဆဲနေတဲ့ဥရုဖြစ်တိုင်းဖြစ်တိုင်းဆဲဆဲနေတဲ့အာဟာရဖြစ်တိုင်းဖြစ်တိုင်းဆဲဆဲနေတယ်ကွယ်ကိုယ်အသက်ရှင်အောင်ထောက်ပံ့နေရတဲ့ကံစိတ်ဥဒုအာဟာရဆဲဆဲနေတယ်အဲ့ဒီထဲကတန်ဖိုးရှိတဲ့ဟာကိုဘယ်လောက်ထိဟောရမှာတော့မလျှော့ဟောရမှာလားအကုန်သာဟောနောက်နေ့ငါမဟောရတော့ဘူးအဲ့လိုဆိုခုပြောတာနားလေလားတရားထုတ်တယ်ဆိုတာဘာလဲကံစိတ်ဥဒုအာဟာရမရှိဘဲနဲ့တော့လုံးလို့ရမလားအသက်ရှင်နေတာအပြစ်မဟုတ်ပါဘူးကွယ်ဘာအတွက်အသက်ရှင်နေရတာလဲဆယ်ခြင်းလို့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 အသက်ကတက်တန်းတရားနေရမယ့်ကံဟာပါပြီးသားပါပဲဟုတ်လားအသက်တန်တရားနေရအောင်ထောက်ပံ့နေတဲ့ကံစိတ်ဥဒုအာဟာရတွေကရှိပြီးသားပါပဲအကြောင်းတရားတွေသူ့တဘာဝဖြစ်နေတာ
ကိုကဘာလို့အသက်ရှင်နေရတာလဲဘာဆဲနေတာလို့ဟာထင်တော့အသုံးချမဲ့ဟန်လေးတွေဆယ်ရမယ်လှုပ်တင်တာတွေလှုပ်ရမယ်မလှုပ်တင်တာတွေမလှုပ်ရဘူးလှုပ်တင်တာကိုလှုပ်တာကိုဆယ်တယ်လို့ခေါ်တယ်မလှုပ်တင်တာကိုမလှုပ်တာကိုဗာလဲဆယ်တယ်လို့ခေါ်တယ်တနည်းပြောပါဆိုရင်ရှင်းရှင်းပြောရင်မဆယ်တင်တာကိုမဆယ်ဘူးကွယ်ဆယ်တင်တာကိုဆယ်တယ်ကွယ်တရားထုတ်တဲ့ဤပေးပါဆိုရင်အဲ့ဒါပဲရှင်းလားပညာဝရဟမ်မရှင်းပါတယ်ဗျာနားလည်လားခုပြောတာကိုမဆယ်လေးပဲတဘိုးရှိတာတွေကမျိုးမှာပဲကိုဆယ်လေးပဲဆဲဆဲမဆဲဆဲတမိုးရှိရှိမရှိတာတွေကဗျာမျောနေမှာပဲမျောနေမှာပဲကိုကဘာလေးဆယ်လိုက်ရမှာလဲတမိုးရှိတာလေးအသုံးချမဲ့ဟာလေးကိုကဘာလုပ်ရလိုက်မှာလူဖြစ်ချင်လူဖြစ်နိုင်တဲ့ဟာမျိုးကိုဆယ်စမ်းပါကွယ်နတ်ဖြစ်ချင်နတ်ဖြစ်မဲ့ဟာမျိုးကိုဆယ်ပါကွယ်ဟုတ်ပလားကံထဲမှာလူဖြစ်တဲ့ကံမပါဘူးလားစိတ်ထဲမှာလူဖြစ်တဲ့စိတ်မရှိဘူးလားကံထဲမှာနိဗ္ဗာန်ရောက်နိုင်တာတွေမရှိဘူးလားစိတ်ထဲမှာနိဗ္ဗာန်ရောက်နိုင်တဲ့စိတ်တွေမရှိဘူးလားအဲ့တန်လေးကိုဆယ်သန်းမှာဘယ်အချိန်လုံးမှမေးတော့သူမျိုးချင်းသူမျိုးတဲ့အချိန်ဆယ်ရမှာလားကိုဆယ်ချင်တဲ့အချိန်ဆယ်ရမှာလားဟာသူမျိုးတဲ့အချိန်ဆယ်ရမှာလားကိုဆယ်ချင်တဲ့အချိန်ဆယ်ရမှာလားไอ้บ่ปิดาอะนะกูผีจริงแล้วพี่อ่ะทินแล้วไม่เสียบุเว้ยเนี่ยชอบပြောเนี่ยตัวทินเสียเก๋บุเด้บลาที่ทินเสียเก๋บุเลยสวยลีเนี่ยวีลีวีลิ้งกระเดะอ่ะซ่าถั่วไล่ตาตะคราวนี้ดำมีดองอยู่ตัวอ่ะดำมีแล้วดำมีแล้วขอเด้ดำมีแล้วขอโอ้ไอ้เฉิงจ้ะတော့มิงก้นน่ะบ่าโดว่าญาตะกองจ้องเมี้ยงโนไอ้เบ็ดก็บดุมาญาตะกองไม่เสียอูลีမစဲတော့အဲ့ဒီကမျောလာတဲ့ခါကိုယ်စကိုင်းအရောက်ဆို3နာရီ4နာရီလောက်ဆိုရောက်ပြီလေဝီလီဝီလင်းဆိုဆဲအိုးအဲ့ဒါထင်းနေရလေးအများကြီးပဲပါတယ်ထင်းနေရတချို့လက်ကောက်ဝတ်လောက်တချို့ကလက်မောင်းလောက်တချို့ကခြေသလုံးလောက်တချို့ကပေါင်လုံးလောက်ထင်းမိုင်းနေထင်းမိုင်းနေမျောလာတာလေတိတ်ကိုင်းမိုင်းနေပါဟိုဘက်ဘေးဒီဘက်ဘေးထင်းနေများတဲ့အခါမှာသေးတာဆဲမလားကြီးတာဆဲမလားကောက်ကွေးနေတာဆယ်မလားဖြောင်းနေတာဆယ်မလားဩအေးတာရုပါပဲတော့အပြိုးကတော့ရွှေမန်းမယ်အကကတော့ဘန္တခါမြတ်ကိုရှိကြုံတဲ့ကုသိုလ်တွေကိုအဖြောင်းဆုံးဆယ်ဘူးလေဘေးအချိန်မှာကိုစိတ်မှာမျောလာတဲ့ကုသိုလ်တွေကိုအကြီးဆုံးဆယ်ဘူးတလေပြန်ပြောမယ်ကွယ်ဒါပြောရတာဒီထိကျတော့တို့ကလိုက်မလာနိုင်ဘူးလေဟုတ်တယ်မဟုတ်လားအကောင်းဆုံးနေအဖြောင်းဆုံးနေတို့နားမလဲဟိုကပဲပြန်ပြောမယ်အဖေရဲ့မိမရဲ့သားရဲ့ဘယ်ဟာခွဲရတာခက်အကုန်လုံးခက်တယ်ဖရားတဲ့အသက်ကဘယ်လောက်80ကျော်တဲ့စိတ်မနေပါဘူးနေပါကိမထာယအဝိပတိတာတော်တဲ့စိတ်မညစ်တာဘာအကျိုးရှိတလဲတဲ့ပမောဇာဖြစ်ဖို့ဝမ်းမြောက်ဖို့ပီတိဖြစ်ဖို့ဝမ်းသာဖို့ဟုတ်လားအလုံးဆယ်ပါးကိုအချင်းချုပ်ပြီးပြောလိုက်ရင်ဝမ်းမြောက်ဝမ်းသာဖြစ်ဖို့စိတ်မညစ်ရင်ဝမ်းမြောက်မှုဖြစ်တယ်စိတ်မညစ်ရင်ဝမ်းသာမှုဖြစ်တယ်နားလည်အောင်ပြောရင်တော့စိတ်မညစ်လို့ရှင်ဝမ်းမြောက်ဝမ်းသာဖြစ်တယ်ဘာလို့စိတ်မညစ်တာလဲလှုပ်တဲ့နာကိုလှုပ်တယ်မလုတ်တင်တာကိုမလုတ်ဘူးထင်းဆယ်လို့ရရင်ထင်းဖြောင်းမြောင်များချောချောများရရင်ဘလောက်ဝမ်းမြောက်ဝမ်းသာဖြစ်တယ်လေထင်းလုံးကောင်းကောင်းများရရင်ဘလောက်ဝမ်းမြောက်ဝမ်းသာဖြစ်တယ်လေထင်းဆယ်ဘူးမှသိတယ်လို့ပဲကုသိုလ်ကောင်းမှုလုပ်တဲ့အခါမှာဘလောက်ဝမ်းမြောက်ဝမ်းသာဖြစ်တယ်လေဝမ်းမြောက်ဝမ်းသာဖြစ်တဲ့ပုဂ္ဂိုလ်ဟာတဲ့နေစကလုံးက
ရှေ့နေနေများစိုးရောက်သွားမလားလို့ပြောကြည့်တယ်လေပြောကြည့်မယ်ပေါ့စိုးရှေ့နေနေစိုးရောက်သွားရင်လည်းသီးခံပေးကြရှင်ဖြတ်နောက်ပြန်ဆုတ်ဟောပေါ့ဝမ်းမြောက်ဝမ်းသာပီတိဖြစ်တဲ့သူမှာတဲ့ဝမ်းမြောက်ဝမ်းသာပီတိဖြစ်တဲ့သူမှာမဖြစ်တဲ့စိတ်၅မျိုးမဖြစ်ဘူးရှုပ်သွားလာခုပြောတာဝမ်းမြောက်ဝမ်းသာပီတိဖြစ်တဲ့သူဟာမဖြစ်တဲ့စိတ်ငါမျိုးမဖြစ်ဘူးတဲ့ကွယ်ပမောဇာနဲ့ပီတိကိုရောဟောပေးတာပါအချိန်ကလည်းနှညာအိတ်၃ရက်အလုံးစုံဟောနိုင်မှာ၁၀ပွဲကိုဝမ်းမြောက်ဝမ်းသာဖြစ်တဲ့သူဟာမဖြစ်တဲ့စိတ်ငါမျိုးမဖြစ်တော့ဘူးတဲ့အဲ့တော့မဖြစ်တဲ့စိတ်ငါမျိုးမဖြစ်တော့ဘူးဆိုတော့ဒီငါမျိုးများကိုဖြစ်ဘူးသလားပြန်ကြည့်ပေါ့ဒီငါမျိုးဖြစ်ဘူးတဲ့ဆိုရင်ဒါမဖြစ်တဲ့စိတ်လို့ဘုရားဟောတာလေအဲ့ဒီငါမျိုးကိုမပြောခင်အဲ့ဒီစိတ်ဖြစ်ရတဲ့ငါးမျိုးမဖြစ်တဲ့စိတ်ငါးမျိုးမှာအကြောင်းရင်းခန္ဓာ၃ချက်ကာမုပတံဟိတံအကုတလံကုတလံနဲ့အကြောင်းရင်းခန္ဓာဘယ်နှချက်၃ချက်ကာမုပတံဟိတာကာမဂုဏ်လောကာမဘုံမှာနေကြတဲ့သူတွေဟာကာမဂုဏ်နဲ့ဆက်နေတယ်ဟိအစင်အတန်အနတ်အယတာအတွေ့အထိဘာညာဘာညာပေါ့ဒီဟုတ်လားဝတ္ထုအာယုံကာမဂုံနေနဲ့ဈာထဲမှာနေရတဲ့ကာမဘုံသားတွေဖြစ်တဲ့အတွက်ကြောင့်ကာမူပတံဟိတာတကယ်တမ်းဆယ်သိနာဆယ်လို့စိတ်မညစ်အောင်နေတတ်ပြီဆိုရင်တဲ့ပါမောက္ခပီတိဖြစ်တယ်တဲ့ဝမ်းမြောက်ဝမ်းသာဖြစ်တယ်တဲ့တကယ်ဝမ်းမြောက်ဝမ်းသာဖြစ်တဲ့သူမှမဖြစ်တဲ့စိတ်ငါးမျိုးမဖြစ်ဘူးတဲ့ကာမဂုံနဲ့ဆက်ပြီးတော့တဲ့ဒုက္ခဒေါမနတာမဖြစ်ဘူးတဲ့ကွယ်ဗါတယ်လေကာမဂုဏ်နဲ့ဆက်ပြီးတော့ဒုက္ခဒေါမနတာမဖြစ်ဘူးတဲ့ကွယ်လူနားလေအောင်ပြောရင်မြင်ရတာနဲ့ပတ်သက်ပြီးတော့ကိုယ်ဆင်းရဲစိတ်ဆင်းရဲမဖြစ်ဘူးတဲ့ကြားတာနဲ့ပတ်သက်ပြီးတော့ကိုယ်ဆင်းရဲစိတ်ဆင်းရဲမဖြစ်ဘူးတဲ့ဘာလို့တော့သူပီတိဖြစ်နေတာဝိုးဟုတ်လားခုပြောတာရှင်းလားမြင်ရတာနဲ့ပတ်သက်ပြီးတော့ပီတိဖြစ်နေတဲ့သူမှမြင်ရတာနဲ့ပတ်သက်ပြီးတော့ကိုယ်ဆင်းရဲစိတ်ဆင်းရဲမဖြစ်ဘူးတဲ့ကွယ်ကာမူပတံဟိတံဒုက္ခဒေါမနတံမဖြစ်ဘူးတဲ့ကာမူပတံဟိတံဒုက္ခဒေါမနတံကာမဂုဏ်နဲ့ဆက်ပြီးတော့ဝမ်းမြောက်ဝမ်းသာဆိုတာလည်းဖြစ်ဘူးတဲ့ပြန်ပြောမယ်နော်၃မျိုးအခြေခံ၃မျိုးကကာမဂုဏ်ကုသိုလ်ကာမဂုဏ်အကုသိုလ်ကုသိုလ်ဒီ၃မျိုးပေါ်မှာခွဲသွားတယ်ကာမဂုဏ်နဲ့ဆက်ပြီးတော့ကိုယ်ဆင်းရဲစိတ်ဆင်းရဲမဖြစ်ဘူးတဲ့ကာမဂုဏ်နဲ့ဆက်ပြီးတော့ကိုယ်ချမ်းသာစိတ်ချမ်းသာလည်းမဖြစ်ဘူးတဲ့ကာမဂုဏ်ဆိုတော့ဘယ်လိုပြောရမလဲကွအဆင်းနဲ့ပတ်သက်ပြီးတော့အတန်နဲ့ပတ်သက်ပြီးတော့အနတ်နဲ့ပတ်သက်ပြီးတော့အယတာနဲ့ပတ်သက်ပြီးတော့တို့မှာတော့ဗန်စာအုပ်လည်းမရှိဘူးဗန်အပ်တဲ့ပတ်စံလည်းမရှိဘူးဥပမာအနေနဲ့ပြောမယ်ချက်စာအုပ်ကြီးရှိတယ်လေတအုပ်ကဘယ်နည်းရပါတရားလားဟမ်ချက်စာအုပ်ကဘယ်လောက်ပါလဲတအုပ်ကဘယ်နည်းရပါလဲအကောင့်တက်မပါဘူးလားနင်တို့ချက်စာအုပ်တအုပ်ကိုဘယ်နှစ်ရက်ပါလဲ20လားဟမ်20လဲပါလဲ50လဲပါဘုံကဒီလိုစိတ်ကူးတာပါဒီအကုန်လုံးဆိုတော့300လောက်ပါတယ်ချက်စာအုပ်ကြီးချက်စာအုပ်ကြီးကဒီမှာယူထားမယ်လာတယောက်လာတယောက်လာတယောက်တယောက်ဟုတ်ပြီနော်ငါလက်မှတ်ထိုးပြီးပတ်စံထုတ်ပေးမယ်ချက်စာရွက်ကတန်တာလားရေးတဲ့စာအတန်တာလားဟမ်ဟုတ်လားငါအကုန်လုံးလက်မှတ်ထိုးပြီးသားဒီလူတွေတယောက်စီလာရင်လည်းငါမျက်နာကြည့်ပြီးတော့
တရားပေးသိနေသူတရားပေးမယ်တထောင်ပေးသိနေသူတထောင်ပေးမယ်နောက်ဆုံး300တရားပေးသိနေလူ300တရားပေးမယ်လीဟုတ်လားဒါဘယ်လောက်ရှိမှာလဲ200ကျော် 300 အဲ့ဒါကိုကာမူပတဟိတံလို့ခေါ်တဲ့ဟေးရေးတဲ့ကဏ္ဍဟာကုသိုလ်လည်းမဟုတ်ဘူးအကုသိုလ်လည်းမဟုတ်ဘူးအဲ့ဒါကာမဂုဏကာမဆိုတာလိုချင်တဲ့စိတ်ကာမဆိုတာလိုချင်စရာအာယုဂုဏဆိုတာဂုံကျေးဇူးမဟုတ်ဘူးဟေးနှောင်ဖွဲ့လိုက်တာတဲ့ကာမဂုံဆိုတာလိုချင်တဲ့စိတ်နဲ့လိုချင်စရာပစ္စည်းနဲ့ဟိုဘာလို့တာလဲတုတ်ချီလိုက်တာတဲ့ငါဘယ်လောက်များရေးပေးပါမလဲ ငါဘယ်လောက်များရေးပေးပါမလဲလို့ဘလောက်ကာမဂုံတွေကတောင်းချမ်းနေတော့ဘူးပဆန့်တရားရဲ့သိမ့်တရားရဲ့ဘေဟာဝတ္တဘောကြဘေဟာဝတ္တဘောမကြဒုက္ခဒေါမနတ္တတရားသိမ့်တရားပေါ်မူတည်ပြီးဒုက္ခဒေါမနတ္တဖြစ်တဲ့စိတ်မျိုးလည်းမလာတော့ဘူးတဲ့ပဆန့်ကြက်တရားပေါ်မူတည်ပြီးတော့ဒုက္ခဒေါမနတ္တဆိုတဲ့စိတ်ဆင်းရဲကိုဆင်းရဲလဲ မလာတော့ဘူးတဲ့ပီတိတကယ်ဖြစ်တဲ့သူမှပြောတာရှင်းလားမနေ့ကပဲဆုံးဆောင်ဝိုင်မှာဆုံးဆန်းနေတဲ့အမေလိုအမလိုအကြောင်းတကမှာပြောရတယ်ဟေးသူစပြောတာပါမိဖြူနင်းတကယ်ချင်းစပြောတာတန်ဥက္ကဟုပြောထားတယ်ဥက္က မင်းကပတ်ဆံဆိုတာကြီးကိုငွေလို့မြင်နေတဲ့အချိန်မှာငါပတ်ဆံဆိုတာကိုစက်ကူလို့ပဲမြင်နေဟုတ်လားပတ်ဆံဒီငွေလားစက်ကူလားဟမ်အမငွေစက်ကူပါတယ်အသက်20ကျော်ကလေးကစအလုပ်လုပ်လာတယ်လုပ်ငန်းဝင်လာတော့ engineer လေကိုလက်မှတ်ထိုးပြီးမှသူတို့ကပတ်ဆံရတာလေလက်မှတ်ထိုးပြီးလက်မှတ်ထိုးပြီးကိုကလက်မှတ်တစ်ခုကိုလက်မှတ်တစ်ခုကိုတအားတန်ဖို့ထားတာအလကားနေမထိုးဒါပေမဲ့ဘောင်းချာမှာကြတော့အဲ့ဒီခေတ်ကတော့တရားလဲထိုးပေးရတထောင်လဲထိုးပေးရတသောင်းလဲထိုးပေးရအိုးလက်မှတ်ထိုးပြီးတော့စဉ်းစားတယ်ဒီလက်မှတ်ဟာဒီလက်မှတ်ပဲဆရာလက်မှတ်ပါမှာပတ်ဆံရမယ်ဆရာလက်မှတ်ပါမှာပတ်ဆံရမယ်ဆိုပြီးစောင့်ယ
လက်မှတ်ကတန်ဖိုးရှိတာလားခဏန်းတန်ဖိုးရှိတာလားငါလက်မှတ်ငါကိုငါတန်ဖိုးရှိလာပြီးအောင်မေ့နေတာအဓိကတန်ဖိုးကဘ누구ကဆုံးဖြတ်တာဟမ်ခဏန်းကဆုံးဖြတ်တာအဲ့ဒီကလေးကဘုံကြီးဝှက်ချင်တာရှင်းလားခုပြောတာအဲ့ဒီကလေးကဘုံကြီးဝှက်ချင်တာကိုလက်မှတ်ဘာကမှတန်ဖိုးကိုအမရှိဘူးလားဒါမြေသူကြိုက်တယ်လို့ခဏန်းနေရေကိုလက်မမပါရင်လည်းပတ်ဆက်ငါဒါမြေခဏန်းတံဖို့ရှိတာလဲပတ်ဆက်တံဖို့ရှိတာလားဟမ်ခဏန်းကတံဖို့ရှိတာလဲပတ်ဆက်ငါတံဖို့ရှိတာလားနှစ်မျိုးလုံးရှိတာတဲ့စာရွက်အဖြူပေါ်ချက်လက်မမဟုတ်ပဲရေးပြလို့ရမလားပြေးစားမဟုတ်ပဲရေးလို့ရမလားပေါင်ချမဟုတ်ပဲရေးလို့ရမလားဘာလေးရပါရသည်တို့စီတသိတုံလေးကပါသည်တို့အဲ့ဒီအလုပ်တွေပြီးလို့သာသနာဘောင်ရောက်9နှစ်10နှစ်ထိတို့ကဒါဘုံကြီးဝတ်နေတယ်တို့စီတသိတုံကအလုပ်လုပ်တော့အဲ့ဒီကတပည့်တယောက်ကိုဘာလို့ငါလက်မှတ်ထိုးတင်ပေးခဲ့ပြီးစီတသိပါပေးထားခဲ့ငါဖြင့်ဘုံကြီးဝတ်နေပြီးငါကပဲအလုပ်လုပ်နေတယ်လို့ပတ်စံလက်မှတ်ထိုးပြီးထုံနေတော့ရှိသေးဘယ်ဟာကတန်ဖိုးလဲဘေဟာကအရေးကြီးတာလေကာမဂုဏ်နဲ့ဆက်ပြီးတော့ဒုက္ခဒေါမနတာလည်းမဖြစ်ပါဘူးတဲ့ကာမဂုဏ်နဲ့ဆက်ပြီးတော့ဒုက္ခဒေါမနတာလည်းမဖြစ်ပါဘူးတဲ့တကယ်ပီတိဖြစ်ရင်နဲ့နားရှုပ်သွားလားဒါဘသူခေါ်တဲ့အောင်းမေလဲ
အနာတပိန်တထီးကြီးကသူ့တငယ်ချင်းတထီး900နဲ့ဖျားစီသွားတာဖျားစီရောက်ရှ िख ုပ်ဥချပြီးထိုင်းနေတဲ့အချိန်ဘုန်းတော်ကြီးမြတ်စွာဘုရားတပည့်တော်တပည့်တော်တက္ကမတွေတပည့်တော်တက္ကမတွေအပေါင်းသိနေခေါ်လာပါတယ်ဖျားတရားဟောပေးပါအောင်လို့အနာတပိန်ကဘယ်တော့မှပြောအဲ့ဒါကိုပဲဖျားရှင်ကိုတော်မြတ်ကြီးကဟောတာဖျားရှင်ကိုတော်မြတ်ကြီးကပဲအနာတပိန်တထီးကိုဟောဟောပေးရတယ်ဟိုကတရားတောင်းတယ်ဆိုတော့ရှိဦးအဲ့ဒီအနာရဘိန်တထေကြီးဥဆောင်တဲ့တထေ900ကိုဟောတဲ့တရားကဟပတိဒကာကြီးတဲ့မယံငါတို့ဒီဒကာကြီးတဲ့ဒကာကြီးနဲ့ဒကာကြီးအပေါင်းဖော်တွေဟာငါတို့ဟာဖျားမှုရှိတဲ့တန်ခါတော်အရှင်မြတ်တွေကိုဆွမ်းလဲလူရတယ်သင်္ကန်းလဲလူရတယ်ကြောင်းလဲလူရတယ်ဆေးပစ္စည်းတွေလဲလူရတယ်ဆိုပြီးတော့ကြည်နဲ့နေုံနဲ့မပြီးဘူးတဲ့ဟုတ်လားကြည်နဲ့နေုံနဲ့မပြီးဘူးတဲ့ဒါလေးထပ်ကျင့်လိုက်ပါအောင်နဲ့ဒါတထေးကြီးဟောတဲ့တရားအနာတပိန်တထေးကြီးနဲ့တထေး900ကိုဟောတဲ့တရားဖယံမှုရှိတဲ့တန်ခါတော်အရှင်မြတ်တွေကိုသာသနာနဲ့ဆက်ပြီးတော့ဆွမ်းသင်္ကန်းကြောင်းစီဘာလုပ်နေတာလဲလှူနေတာပဲငါဆုံးကလိုက်ရလို့ဂျင်းနဲ့တည်းဆိုတာနဲ့မပြီးဘူးနော်တဲ့ငါတင်ငန်းလူယုံနဲ့ဂျင်းနဲ့နေယုံနဲ့မပြီးဘူးတဲ့ငါကြောင်းတကာကြီးဟေးကြောင်းလူထားလို့ဂျင်းနဲ့နေယုံနဲ့မပြီးဘူးတဲ့ငါဆေးတွေဟေးလူလီတွေမရှိအောင်နောက်ကထောက်ပံ့လူနေရတဲ့ဟေးဆိုပြီးတော့လေဂျင်းနဲ့နေယုံနဲ့မပြီးဘူးတဲ့တော်ကိနေဝါတဲ့အဲ့တလောက်နဲ့တော့ရဘူးတဲ့ကာလီနာကာလံအချိန်အားလျော်စွာအချိန်အားလျော်စွာအချိန်အားလျော်စွာပီတိဖြစ်အောင်နေစမ်းပါတဲ့ကိုလူလိုက်ရလို့ပြီးပြီကိုလူလိုက်ရလို့ပြီးပြီဆိုတာမျိုးနဲ့တွေမရက်မနေနဲ့တဲ့ဒီလိုလေးဆက်ကျင်လိုက်စမ်းပါတဲ့ခုဟောတဲ့တရားဆိုရင်တော့ပီတိဖြစ်အောင်ကျင်လိုက်စမ်းပါပေါ့ပီတိဖြစ်အောင်ကျင်လိုက်ရစမ်းပါဆိုတဲ့နေရာမှာအရှင်သာရိပုတ္တမထေရမြတ်ကြီးကဟာအစရာကောင်းလိုက်တာဖုရားဆိုအရှင်သာရိပုတ္တမထေရမြတ်ကြီးလည်းရှိနေတယ်ဖုရားရှင်ကိုတော်မြတ်ကြီးကအနာတပင်တထေးကြီးနဲ့တထေးတွေကိုဟောတဲ့တရားပီတိဖြစ်အောင်နေလိုက်စမ်းပါဆိုတော့တပည့်တော်ကျင့်နဲ့လိုက်တာဝန်တာလိုက်တာဖုရားတဲ့ဘာဖြစ်လို့တုံးဆိုပီတိဖြစ်အောင်နေရင်မဖြစ်တဲ့စိတ်၅မျိုးမဖြစ်ဘူးတဲ့နဖတ်တက်ကကာမဂုဏ်နဲ့ဆက်ပြီးတော့လည်းပဲဒုက္ခဒေါမနတမဖြစ်ဘူးတဲ့ကာမဂုဏ်နဲ့ဆက်ပြီးတော့လည်းဒုက္ခဒေါမနတမဖြစ်ဘူးတဲ့ဟာဒုက္ခဒေါမနတဆိုတာအကောင်းမဟုတ်ဘူးလားဒုက္ခဒေါမနတမကောင်းမဟုတ်ဘူးလားဟုတ်တယ်ဒုက္ခဒေါမနတကိုဆင်းရဲမှုစိတ်ဆင်းရဲမှုကမကောင်းဒီခံစားချက်ကြီးကမကောင်းဒုက္ခဒေါမနတအိုးကိုလည်းချမ်းသာတယ်စိတ်လည်းချမ်းသာနေတယ်ဒီခံစားချက်ကကြတော့ကောင်းနေလို့မထင်ပါနဲ့တဲ့ဘာဖြစ်လို့တုံးဆိုရင်ကိုဆင်းရဲစိတ်ဆင်းရဲကိုချမ်းသာစိတ်ချမ်းသာတွေကဘသူ့ပေါ်မီးနေတာကာမုပတ္တဟိတကာမဂုဏ်ပေါ်မီးနေတာတဲ့ကြည့်လေလာတယောက်တယောက်ယူငါလက်မထိုးပေးမယ်ငါမှတော့မရှိဘူးချက်လက်မရှိတဲ့သူများချီပတ်စံတရားရေးပေးလိုက်မယ်တထောင်ရေးပေးလိုက်မယ်တပေါင်းရေးပေးလိုက်မယ်အဲ့ဒါကိုတထိတ်ထိတ်နဲ့ဘာလုပ်နေရကြည်နေရတာနော်ကိုလိုချင်တဲ့အမောင့်ရပြီဆိုရင်စိတ်ကဘာဖြစ်လဲဒုက္ခဒေါမနတာဖြစ်နေတယ်ကိုလိုချင်တဲ့အမောင့်မရဘူးဆိုရင်ဒုက္ခဒေါမနတာဖြစ်နေတယ်ဟုတ်လားကိုလိုချင်တဲ့အမောင့်ထက်များပိုများသွားရင်လေဓမ္မတို့ဆရာတော်ဖြစ်တာလေဓမ္မတို့ဆရာတော်ဖြစ်တော့တာယောဂီတို့ယောဂီလည်းဟုတ်ပါဘူးတို့ကဘာတွေလဲမသိယောဂါတွေလည်းမသိအော်ယောဂီမဟုတ်တာခံစားချက်တွေခံစားချက်တွေကိုဘလောက်မှန်းထားတယ်လေကိုမှန်းတယ်လို့မဖြစ်ရင်ဒုက္ခဒေါမနတကိုမှန်းတာထက်ပိုရင်ဒုက္ခဒေါမနတဒုက္ခဒေါမနတကခံစားချက်ဒုက္ခဒေါမနတကခံစားချက်တစ်ချက်ကလေးတော့စဉ်းစားပါကာမုပတ္တဟိတာဘ ᱹ ုနဲ့ဆက်နေတာဘ ᱹ ုပေါ်မီးနေတာ
ချက်ပေါ်မီးနေတာလားဂဏန်းပေါ်မီးနေတာလားဥစိကိဏပေါ်မီးနေတာလားကိုဆိုးကိုပိုင်ကိုနိုင်ငွင့်မရှိဘူးသူများပေါ်မီးနေရတာဟေးဟာဟိုဟိုမှာလားရှော့ဟိုမှာလားဟမ်ဒုက္ခဒေါမနတာကမကောင်းတာလားဒုက္ခဒေါမနတာမကောင်းတာလားသူများပေါ်မီးနေရတာကမကောင်းတာလားသေးချာဉာဏ်နဲ့စဉ်းစားသမှာတစ်ခုစီတစ်ခုစီလောကတဘောဒုက္ခဒေါမနတာကမကောင်းဘူးဒုက္ခဒေါမနတာကကောင်းတယ်ကောင်းမှတဲ့ဒုက္ခဒေါမနတာတော်ဘုရုပေါ်မီးနေရကာမုပတ္တဟိတသူများပေါ်မီးနေရတာအဖိုးတွေအဖွားတွေပါလာကိုယ်စိတ်ချမ်းသာအောင်မီးရလှုပ်ပေးနေရတယ်ဘယ်ပေါ်မီးနေရဩအဲ့ဒါသိပြီးတာပဲမီးအရွယ်ရောက်အောင်မီးဘုရုပေါ်မီးရမှာအဖိုးဖွားပေါ်မီးရမယ်လို့ထင်းမနေနဲ့အဖိုးဖွားစိတ်ချမ်းသာအောင်ဘယ်ပေါ်မီးနေရမီးပေါ်မီးနေရတာမရှက်ကြသေးဘူးလားလို့မပြောဘူးလေကမ္မပတ္တဟိတကမ္မပတ္တဟိတသူများပေါ်မီးရတာဘလို့ကြောက်စရာကောင်းလိုက်လေဟုတ်လားโอ้ตัวเหงบาดีๆตะบี้တော့ပေါ်မီးနေရတာဗျာเนาะ तू อยวยยောက်ตัวตูตั้วมาပဲလို့ตัวกูบ่มีเนี่ยดาล่ะกูก็ตู่มีเนี่ยดาล่ะซายิตองยิวอยิณียิเนี่ยตัวกูบ่มีอะไรถิ่มไปกูก็ไส้ขันษาจักก็บ่รู้บ่มีเนี่ยตู่บ่มีเนี่ยดาบล็อกออกตันจ่าได้ขันษาจักอ่าอะลุยเปียวบ่ไม่กังเนาะพ้งๆนูก็พ้งๆโกเด้ตะบี้ดอตัวก็ขันษาจักเนี่ยบ่าเลิกเนี่ยดาอแมอัตชินอ่ะดาก็กังเนี่ยที่ขันษาจักเนี่ยโหโลผิดหลอกบ่าวว่าตรุญญานาริอ่ะขันษาจักเนี่ยตลอดมาดาခုရတာနားလေလားတစ်ချက်ကလေးအသိဉာဏ်ဝင်တော်မူလိုက်ကြစမ်းမှာသူများပေါ်မိရတာဟာဒုက္ခဒေါမနတမကောင်းတာဒုက္ခဒေါမနတကောင်းတာအဲ့ဒါတွေဖယ်လိုက်သူများပေါ်မိရတာဘယ်လောက်ကြောက်စရာကောင်းတဲ့အောင်မေတော့လက်မြောက်ကြည့်အောင်မလားလက်မြောက်ကြည့်ကြအောင်မလား24နာရီမြောက်နိုင်လား12နာရီ6နာရီ5မိနစ်လက်ကြီးပဲမြောက်ဝါတာရဲ့သူ့မြောက်ဝါတာရဲ့ဘုရားကောင်းဟမ်ခုထိမရှက်ကြသေးဘူးလားကိုစိတ်ကိုစိတ်ခံစားချက်ကြီးပြောတာပါခဏစဉ်းစားကြအောင်ငါနင်တို့ကတရားနာရင်လည်းစဉ်းစားနေကြကဲစဉ်းစားကိုပြေးမကဲစဉ်းစားကြတယ်ဘာတွေစဉ်းစားလဲကဲပြောငါလေးကလေးတရားစခန်းလို့လေမိုက်ထိုးပေးပြီးတော့ကဖရီစင်သားလည်းပြောကြစမ်းပြောကြစမ်းဆိုလှုပ်လိုက်ခြင်းတယ်ခုတို့ပြောတာမားလားဖယ်မားမှာတော့ဖယားဟောကြီးဥစ္စာဖယားဟောထားတယ်တကယ်ပမောစပီတိလို့ခေါ်တယ်ဝမ်းမြောက်ဝမ်းသာဖြစ်ရင်တဲ့တကယ်ဖြစ်တဲ့ပီတိနော်ဝမ်းမြောက်ဝမ်းသာတကယ်ပမောစပီတိဖြစ်ခဲ့လို့ရှိရင်မဖြစ်တဲ့စိတ်ဓာတ်၅မျိုးမဖြစ်ဘူးတဲ့ကမ္မပတ္တဟိတံတဲ့ကာမဂုဏ်နဲ့ဆက်ပြီးတော့သူများပေါ်မိပြီးတော့စိတ်ဆင်းရဲကိုဆင်းရဲလေမဖြစ်ရတော့ဘူးတဲ့သူများပေါ်ဆိုတာအစင်းအတန်အနံ့အယတာအတွေ့အထိဒါပဲအိမ်ကလူကြီးရပါလေမြင်လိုက်ရင်အစင်းပေါ့နံလိုက်ရင်အနံ့ပေါ့ဟုတ်တယ်မဟုတ်လားအိမ်ကလူကြီးရလေကာမဂုဏ်ပဲကာမဂုဏတန်ဟိတံပဲအစင်းအတန်အနံ့အယတာအတွေ့အထိပဲအိမ်ကဒကမကြီးကလည်းအဆင်းအတန်အနံ့အရတာအတွေ့အထိပဲဘသူခွဲကြရတာခက်တုံးဆိုတော့အကုန်လုံးခက်တယ်လေဟုတ်လားဟိုလိုတော့ရှိတယ်လေကဲဖယားလောင်းတိုးထွက်တာခွဲကြရတာနော်ရှင်ခွဲခွဲတာလားတီခွဲခွဲတာလားရှင်ခွဲခွဲတာကောင်းလားတီခွဲခွဲတာကောင်းလားဟမ်83ကဲခွန်းဆဲကျော်ရှင်ခွဲခွဲတာကောင်းလားတီခွဲခွဲတာကောင်းလားဟမ်တီခွဲခွဲတာကောင်းတယ်အာပါဟာဟာတီခွဲခွဲတာကောင်းတယ်လေဟာရှင်ခွဲမခွဲနိုင်တော့ဘာခွဲခွဲတာကောင်းလဲတီခွဲမခွဲနိုင်တော့ဩဤကောင်းတယ်အိုလူရရအဲ့လိုလားလူကြီးလား
ငါအံ့ရောဟာအံ့ရောဟိုတန်နိုင်လေးချားကျင်လာလားရှင်ခွဲရတန်နိုင်ချားမှာကြောက်လို့သေခွဲခွဲတာကောင်းနလားဟုတ်ပါဘူးမဖြစ်တဲ့စိတ်၅မျိုးမဖြစ်ဘူးတဲ့ကာမဂုဏ်နဲ့ဆက်ပြီးတော့လည်းပဲဒုက္ခဒေါမနတာမဖြစ်ဘူးကာမဂုဏ်နဲ့ဆက်ပြီးတော့လည်းပဲဒုက္ခဒေါမနတာမဖြစ်ဘူးတဲ့ဒီနှစ်ခုကမဖြစ်တဲ့စိတ်တဲ့ဒီနှစ်ခုကမဖြစ်တဲ့စိတ်မှာမိမိတို့တတွေကကာမဂုဏ်နဲ့ဆက်ပြီးဒုက္ခဒေါမနတာဖြစ်တာကိုမကြိုက်တာလားကာမဂုဏ်နဲ့ဆက်ပြီးတော့ဒုက္ခဒေါမနတာဖြစ်နေတာကိုမကြိုက်တာလားအကျဉ်းအဖြစ်ပြောရင်တော့မိုးလင်းကနေမိုးချုပ်ကာမဂုဏ်နဲ့ဆက်ပြီးတော့ဒုက္ခဒေါမနတာဖြစ်တာကိုတော့ဗာလဲမကြိုက်ဘူးဒုက္ခဒေါမနတာဖြစ်တာကိုတော့ဗာလဲကြိုက်တယ်ကောင်းကောင်းလေးစားရအောင်ကောင်းကောင်းလေးဝတ်ရအောင်ကောင်းကောင်းလေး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 နဲ့ဖြစ်အောင်လုပ်နေရတာကြီးဟာအသက်ရှင်နာရဲ့အသက်ရှင်နေရတာရဲ့အသက်ရှင်အောင်လုပ်နေရတာရဲ့မိုးလင်းကနေမိုးချုပ်ကြီးလိုက်စမ်းမှာဘလို့ပင်မန်းတော့ကာမဂုဏ်နဲ့ဆက်ပြီးဒုက္ခတွေဖြစ်အောင်ကိုချမ်းသာအောင်ကာမဂုဏ်နဲ့ဆက်ပြီးတော့သောမနတတွေဖြစ်အောင်စိတ်ချမ်းသာအောင်ဒါလုံနေရတာကြီးဒါလုံနေရတာကြီးအလိုလိုနေရင်နဲ့ဘွားကနေပေါ်တယ်လို့မထင်ဘူးလေကံကံရဲ့အကျိုးပေးကိုနားမလည်ဘူးလေကို့စိတ်တက်ပေါ်မူတည်ပြီးအကျိုးပေးပြီးနေတာကိုလက်မခံဘူးလေစိတ်ထဲမှာစိတ်ကောင်းကိုရအောင်မဆယ်ဘူးလေကံထဲမှာကံကောင်းကိုရအောင်မဆယ်ဘူးလေအဲ့တော့ဘာကိုပဲအတဲအာရမနသာပါယမိုးလင်းမိုးချုပ်လုံနေရတယ်လေကာမူပတဟိတဒုက္ခတောမနတာဖြစ်ဖို့ကာမူပတဟိတဒုက္ခတောမနတာဖြစ်ဖို့ပဲမိုးလင်းကမိုးချုပ်လုံနေရတယ်ဟိုပါဠိလိုပြောတာတော့နားလဲပါတယ်နော်ကာမူပတဟိတဒုက္ခတောမနတာလေနားလဲတယ်မလားတနေ့တနေ့ဘာနဲ့အလုံးရှုပ်နေရတာတော့အဲ့ဒီပါဠိရှုပ်ပါတယ်နော်ဘယ်လိုခေါ်အောင်မလဲခံစားချက်ကောင်းပေါ့ကိုကောင်းတဲ့ထင်တဲ့ခံစားချက်ပေါ်အောင်လုပ်နေရတာကိုကကြည်သံဖះရှင်ကိုတော်မြတ်ကြီးကပြောတယ်အဲ့ဒါမဖြစ်တဲ့စိတ်တဲ့အဲ့ဒါမဖြစ်တဲ့စိတ်တဲ့ဟာတဏှာကြီးပြီဟာငါးမျိုးလုံးတစ်ခါတည်းဟောမလို့ဟာဟမ်ဘလို့လို့ဟောမှာတော့တဏှာကြီးပြီပြီလေအောင်မသူတို့ကခါလဲခွဲမထားဘူးဝဟုလည်းစုတ်မထားတို့ကခါခွဲပြီးဝဟုစုတ်ထားတာအေးစီရိပြန်စဉ်းစားကြနော်ဒီလိုလုပ်နေနော်တယောက်နဲ့တယောက်ကိုနော်မင်းတို့ညီကိုချင်းချင်းညီမချင်းချင်းနော်တငယ်ချင်းချင်းချင်းအခန်းထဲရောက်ရင်ကုတ္တကုတ္တတော့ပြန်ပြောကြနော်ဟုတ်လားနော်မပြောဘဲမနေကြနဲ့နော်ကာမဂုဏ်နဲ့ဆက်ပြီးတော့ကိုကျမ်းမှာစိတ်ချမ်းသာကိုချမ်းသာစိတ်ချမ်းသာအောင်လုပ်တယ်ကံမကုံနဲ့ဆက်ပြီးတော့ကိုဆေးရဲ့စိတ်ဆေးရဲ့ဖြစ်အောင်လုပ်တယ်တချို့ကမိုက်လိုက်တာကွယ်ကံမကုံနဲ့ဆက်ပြီးကိုဆေးရဲ့စိတ်ဆေးရဲ့ဖြစ်အောင်လုပ်တဲ့လူရှိတယ်ကံမကုံနဲ့ဆက်ပြီးတော့ကိုချမ်းသာစိတ်ချမ်းသာဖြစ်အောင်လုပ်တဲ့လူရှိတယ်ဘာဖြစ်လို့တော့ကံမကုံနဲ့ဆက်ပြီးတော့ကိုချမ်းသာစိတ်ချမ်းသာဖြစ်အောင်လုပ်တဲ့သူကလောဘအားကြီးတာကံမကုံနဲ့ဆက်ပြီးတော့ကိုဆေးရဲ့စိတ်ဆေးရဲ့ဖြစ်တာကိုကြိုက်ပြီးလုပ်တဲ့သူမကြိုက်ဖဲတွန့်လန့်တဲ့သူဟာအဲ့ဒါဒေါသဖြစ်နေတာကံမကုံနဲ့ဆက်ရတာကသူများပေါ်မီးနေရတာဟာတော်တော်ဆိုးပါလားလို့မသိမမြင်မြန်ရင်မောဟကကြီးနေတာခေတော်ဟိတော်ဟိတနာကြီးပြည့်ပြီနော်နောက်ကြမှာဟုတ်လားပါမောဇာပီတိဖြစ်အောင်လုပ်ပါတဲ့ပါမောဇာပီတိဖြစ်အောင်ပါမောဇဘီတီဘယ်ကနေဖြစ်တာလဲလှုပ်တဲ့နာကိုလှုပ်တာကဖြစ်တယ်မလှုပ်တဲ့နာကိုမလှုပ်တာဖြစ်တယ်စိတ်မညစ်တော့ဘူးစိတ်မညစ်တော့ဝမ်းမြောက်မှုဖြစ်တယ်ဝမ်းမြောက်မှုဖြစ်တော့ဝမ်းသာမှုဖြစ်တယ်အဲ့ဒီဝမ်းသာမှုဖြစ်ရင်ကိုယ်စိတ်မှာမဖြစ်တဲ့စိတ်မျိုးတွေ၅မျိုးမဖြစ်တော့ဘူးတဲ့အဲ့ဒါကိုအခုတော့၂မျိုးပေါ့ကွမစုံလေးပေါ့စုပေးရမှာလဲ၅မျိုးပြီးမှနိဗ္ဗာန်ရောက်ကြပါစေပြောရမှာလေ၂မျိုးလောက်နဲ့တော့ရောက်မလားအာရောက်တာပေါ့သူဟာတန်တူပေါ့ဟာယဟန္တာမဖြစ်တော့သောတာပန်လောင်ဖြစ်လိုက်ပေါ့ဘယ်နဲ့အောင်ပါမောဇ္ဇပီတိဖြစ်အောင်နေနိုင်သဖြင့်ပြုသည်မြတ်ကုသိုလ်ပြောသည်မြတ်ကုသိုလ်စိတ်ကုသည်မြတ်ကုသိုလ်တွေဖြစ်ကုသိုလ်ကပေးတဲ့ကောင်းကျိုးချမ်းသာတွေစံစားခံစားပြီးဝိပဿနာအသိဉာဏ်ပေါ်မဉ္ဇဉ်ဖွဉ္ဇဉ်ရနိဗ္ဗာန်ကိုစံဝင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း
给阿弥陀佛来讲，伊都表呀，本那玛呢，达那提拉，巴维那呼，灭高木果，弥巴塞呀，伢得伽呢，亚玛亚萨，伊达得伽，萨萨奥东，蓬蓬萨地。撇撇大名大的话能大都啊亚家巴子阿弥为一托古德拉灭宝尼哥阿弥亚约千大家的撇家巴子公的阿弥亚阿弥亚阿弥亚有的母家把公的大度大度大度阿弥阿弥阿弥有的母家把公的大度大度大度阿弥阿弥阿弥有的母家把公的大度大度大度阿库姑奶一麦丁姑奶一麦丁说的